Hello, Sunny Du Goda wa Wifa Kurama. Mania Janaro Java Go Java Program Daily Yibio Command Program Ranji Along Simbi. Tame Lolo Rada I Jare General Java Jare Find the Yare They mean Command Program Main Drive Edware Main Drive Go Puyare For General Java Dinare Java Find Dinare Fura Osare. Achese Loa Da Jare အဲ့လိုအလုပ်တွေမလုပ်ရဘဲနဲ့ချက်ချင်းရေးချက်ချင်းရောင်းလို့ရတဲ့ software တစ်ခုရှိတယ်အဲ့ဒါကို Eclipse လို့ခေါ်တယ်တော့ဒီနေ့ Eclipse ကို download လုပ်ပြီးအသုံးပြုတဲ့နေ့ကိုပြောပြပေးမယ်တော့ဒီ Eclipse download လုပ်ပြီးအသုံးမပြုခင်မှာကျွန်တော်နည်းနည်းအကျဉ်းချင်း Java အကြောင်းနည်းနည်းပြောခြင်းတယ်အဲ့တော့ Okay Java ရဲ့တွင်ပြင်လက္ခဏာများ Java ကရေးသားလွယ်ကူတယ်လုပ်တာလည်းရွေ့ရှင်တယ် platform independent ဖြစ်တယ် object oriented programming ဖြစ်တယ်ရေးသားလွယ်ကူရလွတ်လွတ်တာယူရှင်းနေဆိုတာကိုနောက်ယူရှင်းတာကတော့ရှင်းပြပြရမလို့ဘူး platform independent platform independent ဆိုတာ Java ကအခု Windows operation system မှာရေးပြီးတော့ Linux operation system မှာ download run လည်းရတယ် Mac OS မှာတော့ run လည်းရတယ် Solaria မှာ run လည်းရတယ်အဲ့ဒါကိုတနည်းအားမှာရေး OS system တစ်ခုမှာရေးပြီးအခြား MIDI မတူညီတဲ့ OS system မှာ run လို့ရတဲ့အတွက်ဒါကို platform independence လို့ခေါ်တာတခြား programming ဘာတွေတွေကတော့မရဘူး object oriented programming ကိုကျွန်တော်နောက်မှရှင်းပြမယ် C++ သင်ခန်းစာမှာရှင်းပြထားတယ်အရှိအဖြစ်တွေအကြောင်းဒီမှာမရှင်းပြတော့ဘူး Java ဘာလို့ platform independent လို့တက်မှတ်တာလဲ Java မတူညီတဲ့ OS system တွေမှာ run နိုင်လို့ Java ကိုတချို့က raw လို့ခေါ်တယ်raw ဆိုတာက write once and run anywhere အချိန်ရေးပြီးတော့ဘယ်နေရာမှာ run ရတယ် Java က machine language အဖြစ် bytecode ကိုသုံးတယ်။အခု Java run ပုံကိုကျွန်တော်တို့နည်းနည်းဥပမာပြောပြမယ်။မနေ့ကကျွန်တော်တို့ Java file တစ်ခုကိုရေးတယ်။အဲ့ဒီ Java file ကိုရေးပြီးတော့ကျွန်တော်တို့ run မှုကြိုးစားတဲ့အချိန်မှာ command prompt မှာ Java file ကိုတွေ့ရင် Java C ပြီးတော့ file name ကိုရိုက်ထည့်လိုက်တယ်။ရိုက်ထည့်လိုက်တဲ့အချိန်မှာ Java C က Java compiler ကကျွန်တော်တို့ရေးထားတဲ့ Java file ကို bytecode တွေဖြစ်သွားအောင်ပြောင်းလဲပေးတယ်။ကျွန်တော်ရေးရတဲ့ Java file ကို command prompt ကနေပြီးတော့ Java C ဆိုတဲ့ command ကိုသုံးပြီးတော့ Java compile လုပ်လိုက်တယ်လုပ်လိုက်တော့အဖြစ်အဖြစ် Java bytecode dot class file ထွက်လာတယ်အဲ့ဒီ dot class file က bytecode တွေကိုသုံးတယ်တကယ်လို့အဲ့ဒီပြီးတော့ကြတော့နောက်တစ်ဆင့်မှာကျွန်တော်တို့ Java ဆိုပြီးတော့ command ပေးပြီးတော့အဲ့ file ကို run လိုက်တယ် bytecode file class file ကို run လိုက်တယ်အဲ့ run လိုက်တဲ့အခါမှာအဲ့ဒီ Java virtual machine ကစက်တင်နားလဲတဲ့ machine language ဖြစ်တခါတည်းပြောင်းပေးပြီး program ကို run ပေးတယ်ကျွန်တော်တို့ byte java virtual machine က dot class file တွေကို bytecode ပါတဲ့ dot class file တွေကို run လိုက်တဲ့အချိန်မှာအဲ့ဒီ file က dot class file က .obj ဆိုတဲ့ object file ဖြစ်ပြောင်းလဲသွားတယ်အဲ့ဒီ object file မျိုးစာကိုကွန်ပျူတာကနားလည်တယ်စက္ကန့်နားလည်တယ် java virtual machine ဆိုတဲ့ software ကတော့ကျွန်တော်တို့ကွန်ပျူတာတိုင်းမှာ website တွေကြည့်ဖို့အတွက် java game တွေကစားဖို့အလေးတန်းထည့်ထားတတ်ကြတယ် java virtual machine ရဲ့မှာ java interpreter နဲ့ GIT compiler ပါတယ် GIT compiler ကတော့ dot class file bytecode တွေပါဝင်တဲ့ dot class file ကို obj file ဖြစ်ပြောင်းပေးတယ်ပြောင်းပေးတဲ့အချိန်မှာ java interpreter ကိုသုံးပြီးပြောင်းပေးတယ် okay ဒါပါပဲနောက်တစ်ဆင့်ဒီလောက်နားလည်ရပါပြီကျွန်တော်စာနယ်လည်းရေးပြီးတခြားထည့်ရှင်းပြပါအောင်မယ်နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ eclipse ဆိုတဲ့ software ကို download လုပ်မယ်အဲ့ဒီတော့ Firefox ကိုဖွင့်လိုက်ပါ Firefox ကိုဖွင့်ပြီးရင်ဒီမှာaddress bar မှာ search bar မှာ eclipse.org လို့ရိုက်ထည့်လိုက်ပါ eclipse.org လို့ org လို့ရိုက်ထည့်လိုက်ရင် org လို့ရိုက်ထည့်လိုက်ရင် eclipse website ကိုတွေ့ရမယ် click တစ်ချက်နှိပ်လိုက်ပြီးဖွင့်လိုက်ပါအခု eclipse website ကိုရောက်သွားပြီအဲ့မှာကျွန်တော်တို့ download ဆိုတာတွေ့ရမယ် download ကို click တစ်ချက်နှိပ်ပါပြန်အပေါ်တော့တွေ့တဲ့ Eclipse IDE for Java EE Developer ဆိုတော့တခုကို download လုပ်မယ် Windows 30 Big System နဲ့ Windows 64 System တုံးတဲ့ကွန်ပျူတာတွေအတွက်ဖြစ်တယ်။သူကကျွန်တော်တို့ကွန်ပျူတာဟို download လုပ်ဖို့ Firefox ကနေသွားလိုက်တာနဲ့ကျွန်တော်တို့ကွန်ပျူတာဘာမျိုးစားလဲဆိုတော့တခါတည်းကြည့်ထားတယ်။အဲကြောင့်လို့ကျွန်တော်တို့ Windows ပဲပေါ်ပြတယ်။တကယ်လို့ Linux လုပ်နေလို့အတွက်ဆို Linux နဲ့ပေါ်ပြလိုက်မယ်။အခုဒီကောင်Windows 32 bit operation system မှာအတွက် click တစ်ချက်နှိပ်လိုက်ပါ64မှာ64နေရာမှာနှိပ်ပါအဲဆိုရင်နောက်တဲ့စာမျက်နှာတစ်ခုကိုပေါ်ရမယ် download စာမျက်နှာပါ
အဲ့ဒီဒေါင်းလုဒ်ဆောင်ရွက်တော့မှာအာအောက်ဘက်မှာမော်ရအများကြီးရှိတယ်ဒါပေမဲ့ဒီတစ်ခုပဲအပေါ်က Taiwan Computer Center ဆိုတဲ့ဥပဒေတစ်ခုပဲကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ပြီးခဏလေးဆောင်ပါခဏလေးဆောင်ရင်အာ Eclipse JEE Juno SR2 Win32.sys ဆိုတဲ့ file ကိုပြေးလိုက်မယ် save ပြီးတော့ဒိမ့်လိုက်ပါပြီးတော့ကျွန်တော်တော့ဒိမ့်မိသွားပြီတော့တိုင်မဒိမ့်တော့ဘူး save file okay လို့နှိပ်ရမယ်နော်အာအောက်ဖက်မှာရှိတယ် email address တောင်းတယ်ဖြည့်ပေးတင်ပါတယ်သူတို့ဆော်ဝဝရကျွန်တော်တို့တုံးနေဆိုတော့ဒီမှာ email address ဖြည့်ပေးပြီး subscribe လုပ်လိုက်ပါနောက်ဆိုသူစီကဆော်ဝဝရအစ်တတွေ update အစ်တတွေရောက်လာရင်ကျွန်တော်တို့ကျွန်တော်တို့ computer email address ကိုလမ်းပြီးတော့တင်ပေးလိမ့်မယ်အခုကျွန်တော်တို့ Eclipse ကို computer ကို download လုပ်ပြီးသွားပြီဆိုရင် install လုပ်မယ် zip file ကို extract လုပ်ပြီးတော့ exe file ကို double click နှိပ်ပြီးတော့ install လုပ်လိုက်ပါလုပ်ပြီးသွားပြီဆိုရင် Eclipse software ကိုရရှိပါလိမ့်မယ်အခုကျွန်တော် Eclipse ကိုခွင့်လိုက်မယ်ကျွန်တော် computer မှာတော့Eclipse software install လုပ်ပြီးသွားရင်ဒီ computer ရဲ့ desktop မှာ shortcut အဖြစ်ပေါ်နေလိမ့်မယ် Eclipse ကစတင်ပေါ်လာတယ်ပေါ်ပြီးတော့ကျတော့ workspace launcher pop up box ပေါ်လာတယ်ဒါကတော့ကျွန်တော်တို့တိမ့်နေဒီမှာ Eclipse ထဲမှာ Java file နဲ့ရေးပြီးသွားရင်ဘယ်နေရာမှာတိမ့်မလဲလို့မေးတာပါအခုတော့ကျွန်တော်ကတော့C main drive hard drive IC တွေက Java folder မှာတိမ့်မယ်လို့ပြောထားတယ်ပြောပြီး okay နှိပ်လိုက်တယ် okay နှိပ်ပြီးတော့ခဏဆောင်ပါ Eclipse အလုပ်လုပ်နေပါတယ်လောလောနေနည်းနည်းလေးကြာတယ်ကွန်ပျူတာလည်းတအားမကောင်းလို့လေကဲဆောင်းနေ okay eclipse ရပြီပေါ်လာပြီအဲ့နဲ့ window ကြီးနေတယ်ကျွန်တော် window တေးလိုက်မယ်တေးပြီးတော့သူ record လုပ်နေတဲ့ screen ရဲ့ပမာဏအတိုင်းထားလိုက်မယ်ကဲအဲ့နဲ့ကြီးနေတယ် okay ကဲဒီဘက်နဲ့တူပါမယ်get eclipse software ပေါ်လာပြီပုံစံပေါ်လာတဲ့ဆမ်မနာဒီတိုင်းဖြစ်ဖြစ်နေမယ်တခြားပုံစံလည်းဖြစ်လို့ဖြစ်နေလိမ့်မယ်မစိုးရင်ပါနဲ့ဒီနေရာကိုချက်နှိပ်လိုက်ပါအဲဆိုရင်ဒီနေရာရောက်သွားပြီဒီနေရာတော့တစ်ချက်ထပ်နှိပ်လိုက်ရင်လုံးဝတေးသွားလိမ့်မယ်အဟာပြန်ပြောပြရမယ်နည်းနည်းနည်းရှုပ်ပါလိမ့်မယ်ပြောပြရမယ် okay ဒီလိုဆမ်မနာပေါ်လာလိမ့်မယ်အထက်ကမှဒီနေရာလေးမှာ restore window မှာတစ်ချက်နှိပ်လိုက်ပါပြီးရင် maximize တစ်ချက်နှိပ်လိုက်ပါအာ minimize တစ်ချက်နှိပ်ရအောင်minimize တစ်ချက်နှိပ်လိုက်ပါဒါဆိုရင်သူပြောက်သွားလိမ့်မယ် maximize ကကြည့်ရ minimize ကတေးတာ okay ကဲဒီမှာကျွန်တော် folder တစ်ခုရှိနေကျွန်တော်ဖြတ်လိုက်မယ်နောက်မှဆိုရင်မသိရလို့တင်းတန်းအခုလေ့လာနေတဲ့လူတွေရှုပ်သွားမှဆိုလို့ right click ထောက်ပြီးတော့ delete ကိုနှိပ်လိုက်မယ် okay လို့နှိပ်လိုက်မယ် sorry ဒီနေရာကိုတစ်ချက်နှိပ်အောင်ပါနော်ရတယ်ဒီမှာတစ်ချက် check လို့အောင်ချက်ပြီးမှ okay လို့အောင်ဒါဆိုရင်မူရင်း file အရင်ရေးတဲ့ file တွေအားလုံးပြောက်သွားမယ်ဒါမှမဟုတ်ရင်ဒီအခုတိုင်းဖြတ်လိုက်ရင်ကျတော့အရင်ရေးတဲ့ file တွေချန်နေအောင်မယ် okay ဒီပုံစံမြင်ရမယ် eclipse မှာအဲ့လိုမြင်ရရင် file ကိုသွားလိုက်ပါ file ကနေပြီးတော့ new ကိုသွားမယ် new ကနေပြီးတော့ project ကိုကျွန်တော် project ကို click နှိပ်လိုက်မယ် okay ဒီမှာ wizard မှာ project type project မျိုးစာကိုရှာခိုင်းတယ်ဒီမှာဘာမှမရိုက်ထည့်ဘူးကျွန်တော်တို့ဒီနေရာမှာဘာမှမရိုက်ထည့်ပါနဲ့ java project လို့ပဲတစ်ချက် click နှိပ်ပြီးတော့ next ကိုနှိပ်လိုက်ဒါဆိုရင်ကျွန်တော်တို့ကို project name ပေးခိုင်းတယ် project name ကြိုက်တာပေးလို့ရပါတယ်ကျွန်တော်ကတော့ 72 code ရဲ့ code ထားလို့ပေးလိုက်မယ် 72 code ထားလို့ပေးပြီးတော့ဟိုအောက်ဆုံးမှာရှိတဲ့finish ကိုချက်နှိပ်လိုက်မယ် okay sunny တို့ကတော့ folder တစ်ခုရပြီ project တစ်ခုရပြီအဲ့ project ပေါ်မှာကျွန်တော်တို့အဲ့ project ရဲ့ဘီမှာများလေးတေးလေးရှိတယ် click တစ်ချက်နှိပ်လိုက်ပါ again ပေါ်လာမယ် expand လုပ်လိုက်ပါ soft file နဲ့ gre java runtime environment ပေါ်လာမယ်အဲ့ထဲမှာ sunny တို့ကတော့မှာပဲ right click ထောက်ပြီးတော့ folder ပေါ်မှာပဲ right click ထောက်ပြီးတော့ new ကိုသွားလိုက်ပါ class ခုခံတည်လိုက်ပါclass ခုဖန်တီးရဲဆိုတော့ကျွန်တော်တို့ java class တစ်ခုစတင်တည်ဆောက်တော့မယ်အဲတော့ဒီမှာ class name ကိုတောင်းတယ် class name ကိုကျွန်တော်တို့ဗာပေးခြင်းလဲကြိုက်တာပေးလိုက်ပါ goffy လို့ပေးလိုက်မယ် enter ခေါက်လိုက်ရပြီခဏဆောင်မယ်ဒီမှာ goffy.java ဆိုရဲ file တစ်ခုရပြီ what the heck goffy.class ဖြစ်ရအောင် okay goffy.java ဆိုရဲ file ရပြီ
ဒီမှာတခုကျွန်တော်ပြောချင်တယ်ဒီဘေးကဘာကိုကြည့်ပါကျွန်တော်တင်းနဲ့သုံးလေးတွေမပါဘူးကျွန်တော်ဒီမှာတင်းနဲ့စားချောင်းတစ်ချောင်းတိုင်းကိုဟိုတင်းနဲ့သုံးလေးဆိုပြီးတော့ဘေးကနေပြီးတော့နံပါတ်စင်တက်ချင်တယ်အဲ့ဒါလို့တက်ချင်ရင် window ကိုတစ်ချက်သွားလိုက်ပါ window ကနေပြီးတော့ preference ကိုတစ်ချက်သွားလိုက်ပါ preference လို့လည်းခေါ်တာ preference ကိုတစ်ချက်သွားသွားပြီးရင် general ပဲပြီးပါရှိရင်ပြားလေးကို click တစ်ချက်နေအဲ့ဒီကမှ editor ကိုတစ်ချက်နှိပ်မယ် editor ကိုတစ်ချက်နှိပ်ပြီးရင် text editor ကို text editor မှာ click တစ်ချက်နှိပ်မယ်ဒါဆိုရင်text editor နဲ့ပတ်သက်တဲ့ရွေးချယ်စရာ option တွေကြာလာမယ်အဲ့ထဲမှာ show line number ဆိုတဲ့နေရာကို click ချက်နှိပ်လိုက်ပါပြီးရင် okay နှိပ်ပြီးလိုက်ဒါဆိုရင်တော့ line number တွေပြပြီ1 2 3 4 6အခုကျွန်တော် program အသေးလေးခုခုမြင်မြင်ရေးလိုက်မယ်အဲဆိုရင် pub lic public stdc static uid war main main program name ပါပါမလဲဆိုတော့ white main string string aorg os square bracket close open curly bracket close open curly bracket ရေးလိုက်တာနဲ့ကိုရိုက်လိုက်တာနဲ့ကိုအလိုနဲ့သူက close curly bracket ကိုထည့်ပြမယ် okay အဲ့ထဲမှာ sysstem .out print print နိုင်မယ် print ရမယ်ဘာကို print ထုတ်မလဲဆိုတော့ okay what are you doing ဆိုတော့ဆိုကလုံး print ထုတ်မယ်ပြီးရင် statement တစ်ခုပြီးတဲ့အတွက်ကြောင့် semicolon တက်မယ် okay ပြီးရင်ကျွန်တော် run မယ် run ဖို့အတွက်ကလွယ်လွယ်လေးပါဒီကများလေးများအစိမ်းလေးကို click တစ်ချက်နှိပ်လိုက်ဒါဆိုရင် run ပြီးလိမ့်မယ် okay တစ်ချက်နှိပ်လိုက် run ပြီအော် run နေခါမမြင်ရ okayOkay. Okay, what are you doing in our run fine run why? ဒါပေမဲ့ကျွန်တော်အရင်ကရေးခဲ့တာကကြတော့ notepad မှာဖြစ်ဖြစ် text editor တကူမှာဖြစ်ဖြစ်ရေးပြီးတော့ command prompt ကနေတွားပြီး java compiler နဲ့ compile လုပ်တယ်ပြီးတော့ java လို့ command ပေးပြီးတော့ run တယ်အခုကျတော့နည်းနည်းလေးပိုလွယ်သွားတယ်ဒီပုံမှာရေးရမယ့် code တွေအားလုံးကိုဒီအောက်မှာအဲဒီများလေးနှိပ်ပြီးတော့ run goofy or ram ဆိုတဲ့ file များလေးတစ်ချက်နှိပ်လိုက်တာ ਨੇ အောက်မှာသူအဖြေထုတ်ပေးတယ်အဲ့တော့မှန်တယ်ဥပမာကျွန်တော်တို့ဒီမှာဒီ square bracket မပါဘဲကျွန်တော်တို့ run ကြည့်လိုက်မယ် run ကြည့်ရင်အဖြေဘယ်လိုရမလဲလို့ကြည့်မယ် okay နှိပ်လိုက်အဖြေက public static void main string square bracket out လို့ဖြေရမယ်ဒါပေမဲ့ကျွန်တော်တို့ဒီမှာ square bracket ကျန်ခဲ့တဲ့အတွက်ကြောင့်အမအိုတစ်ခါလည်းပြတယ်အနီအောင်တော့အနီအောင်မြင်းကြောင်းနဲ့အနီအောင်စာရနဲ့အဲ့တော့ကျွန်တော် square bracket ပြန်ထည့်ကြည့်လိုက်ထည့်ပြီးတော့ပြန် run ကြည့်မယ်ဒီနေရာကို run နဲ့ okay ဒါတော့ goofy.java ဆိုတဲ့ file ram လာဟိုက select လုပ်ခိုင်းတာပါပြီးရင် okay နှိပ်လိုက်နှိပ်လိုက်ရင် what are you doing ဆိုတဲ့စာတော့ရမယ်ဒီနေ့ပို့တော့ဒီလောက်ပါပဲမဟုတ်ပြန်ကျွန်တော်တို့ user input system ကို java လေးကိုထည့်ပေးဟို calculator လုပ်တဲ့ program အခြေခံလေးကိုသင်ပေးမယ်မဟုတ်ပြန် variable လေးသင်ရအောင်နော် okay ဒီကောင်း java သင်ကျွန်တော်တို့ sanity.code.com က one for color ပါဒီသင်ခန်းစာကိုနည်းနည်းရှုပ်တော့ရနားမလဲဆိုလဲစိတ်မပူပါနဲ့ကျွန်တော် sanity.code.com မှာcom မှာရှိတဲ့ java သင်ခန်းစာမှာဒီနေ့ညရေးပြီးတော့သင်ထားပေးမယ်တပ်ပုံတွေလည်းအားလုံးပါမယ်အားလုံးလေ့လာရအောင်လုပ်ပေးရမယ် okay get that's all for now